ဌာနချင်းဒီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြီးပြည့်စုံတဲ့အရာတာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဌာနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffeeမင်္ဂလာပါရှင့်ဒီကနေ့ရှုစားရမယ့်အားကစားသတင်းတွေကတော့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်လို့လှံပြောင်ခဲ့တဲ့ဗီဒီယိုအတွက်ဒယ်လီအလီပြန်တောင်းပန်တဲ့သတင်းမန်ချက်စတာယူနိုက်တက်ကိုပြောင်းခွင့်ရဖို့မျှော်လင့်ခဲ့မိတယ်လို့ဂျိုရှုအာကင်ဝန်ခံတဲ့သတင်းမီလန်ဒါဘီမှာအနိုင်ရပြီးစီရီအေအမှတ်ပေးစရာကိုဥဆောင်နိုင်ခဲ့တဲ့အင်တာမီလန်ရဲ့သတင်းစတဲ့သတင်းတွေပဲဖြစ်ပါတယ်ကျွန်မကတော့ဂျာမုံပါပထမဆုံးအကြောင်းအရာကတော့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်လို့လှောင်ပြောင်ခဲ့တဲ့ဗီဒီယိုအတွက်ဒယ်လီအလီပြန်တောင်းပန်တဲ့အကြောင်းပါကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေနဲ့တရုတ်လူမျိုးတွေကိုလှောင်ပြောင်တဲ့သဘောမျိုးဗီဒီယိုတစ်ခုတင်မိတဲ့အတွက်တော်တန်ဟော့စပါကွင်းလယ်လူဒယ်လီအလီကပြန်တောင်းပန်ခဲ့ပါတယ်တရုတ်လူမှုကွန်ရက်မီဒီယာဝေပိုပေါ်မှာအသက်23နှစ်အရွယ်အင်္ဂလန်လက်ရွေးစင်ကသူ့ရဲ့အပြုအမူဟာလွန်ကဲသလိုဖြစ်သွားခဲ့ကြောင်းဝန်ချက်တောင်းပန်ထားခဲ့ပါတယ်ပြီးခဲ့တဲ့သတင်းပတ်မှာနှာခေါင်းစီးမျက်နှာပုံတက်ထားတဲ့အလီကတရုတ်အမျိုးသားတစ်ယောက်ကိုလှောင်ပြောင်တဲ့သဘောမျိုးဗီဒီယိုရိုက်ပြီးတော့ Snapchat ပေါ်တင်ခဲ့ပါတယ်သူ့ရဲ့ဗီဒီယိုဟာအတော်လေးဝေဖန်စရာတွေဖြစ်ခဲ့ပြီးတော့ဗိုင်းရပ်စ်ကူးစက်မှုတွေဟာရည်စရာမဟုတ်ဘူးဆိုတဲ့ဝေဖန်မှုတွေကထွက်ပေါ်လာခဲ့ပါတယ်နောက်ပိုင်းမှာတော့ဗီဒီယိုကိုဖယ်ရှားပစ်လိုက်ပြီးတော့သူဟာမနောက်သင့်တဲ့ကိစ္စကိုနောက်ပြောင်မိခဲ့တဲ့အကြောင်းအလီကဝေဘုံမှာပြန်တောင်းပန်ခဲ့တာပါသူ့ရဲ့အပြုအမူဟာနှစ်လိုစရာမဟုတ်သလိုအသင်းအတွက်ပါတိတ်ခါကြစေခဲ့တဲ့အကြောင်းဗိုင်းရပ်စ်ကူးစက်မှုအတွက်စိုးရင်ထိတ်လန့်နေတဲ့တရုတ်ပြည်သူအားလုံးကိုဆုတောင်းပေးတဲ့အကြောင်းအလီကပြောပါတယ်တော်တန်ဟမ်အသင်းကတော့ဒီကိစ္စနဲ့ပတ်သက်လို့ဘာမှချက်မှမပေးသေးပါဘူး။စနက်ချက်မှာအလီတင်ခဲ့တဲ့ဗီဒီယိုထဲမှာနောက်ခံတရုတ်စကားပြောသံတွေကိုကြားနေခဲ့ရပါတယ်။အဲ့ဒီနောက်အလီကမနီမဝေးမှာထိုင်နေတဲ့တရုတ်အမျိုးသားတယောက်ကိုပါဖုန်းနဲ့ဗီဒီယိုလှမ်းရိုက်ပြီးတော့ဗိုင်းရပ်စ်ကူးမှာကြောက်ရတဲ့အကြောင်းကိုလှံပြောင်းတဲ့သဘောမျိုးစနက်ချက်ပေါ်တင်ခဲ့တာပဲဖြစ်ပါတယ်။Manchester United ကိုပြောင်းခွင့်ရဖို့မျှော်လင့်ခဲ့မိတယ်လို့ Joshua King ဝန်ခံတဲ့အကြောင်းကိုဆက်ပြီးတင်ဆက်ပေးပါမယ်။ဆောင်းရက်ဒီဈေးကွက်ကာလမှာ Manchester United အသင်းစီပြန်ပြီးတော့ပြောင်းရွှေ့ခွင့်ရဖို့အလေးနဲ့မျှော်လင့်မိခဲ့ဘူးတဲ့အကြောင်းကို Joshua King ကဝန်ခံခဲ့ပါတယ်။အသက်28နှစ်ရှိပြီဖြစ်တဲ့ Norway လက်ရွေးစင်ဟာ Professional ကစားသမားဘဝကို United မှာစတင်ခဲ့တာပါ။ဒါပေမဲ့ပထမအသင်းမှာနေရာမရခဲ့ဘဲနဲ့2013ခုနှစ်မှာ Blackburn Rovers ကိုပြောင်းရွှေ့ပြီးတော့အဲ့ဒီကနေတဆင့် Bournemouth ကိုရောက်ရှိလာခဲ့တာပါ။တိုက်စစ်မှုသစ်တယောက်အလိုရှိနေတဲ့ United ဟာဆောင်းရသည့်ဈေးကွက်ပိတ်ရက်ဖြစ်တဲ့ January 31ရက်မှာကင်းကိုခေါ်ယူနိုင်ဖို့ Bournemouth ကိုအလေးအနက်ချင်းကပ်ကမ်းလှမ်းခဲ့ပါတယ်။လက်ရှိ United Manager Ole Gunnar Solskjaer ကလည်း United လူငယ်အသင်းနီးပြဘဝမှာကင်းနဲ့နီးနီးကပ်ကပ်လက်တွဲအလုပ်လုပ်ခဲ့ဘူးတဲ့သူပါ။ကင်းကိုယ်တိုင်က United စီပြန်ခွင့်ရဖို့အလေးအနက်မျှော်လင့်ခဲ့ပေမဲ့ဆက်လင်ပေါင်းတန်း20တန်ကမ်းလှမ်းမှုကို Bournemouth ကပယ်ချခဲ့တဲ့အတွက်အပြောင်းရွှေ့ညှိနှိုင်းမှုတွေကပြက်ပြယ်ခဲ့တာပါ United ကလည်း Nigeria တိုက်စစ်မှု Odion Ighe လို့ကိုပဲအငားခေါ်ယူဖို့ဆုံးဖြတ်လိုက်ပါတယ်အခုအခါမှာတော့ King ကသူဟာ United မှာပြန်ကစားခွင့်ရဖို့စိတ်ကူးရင်မိခဲ့တဲ့အကြောင်းကိုအတိအပြုဝန်ခံခဲ့ပါတယ်ဘွန်မော့ကစားသမားဘဝမှာပျော်ရွှင်ပြီးတော့အသင်းအဆုံးဖြတ်ချက်ကိုလည်းလေးစားတဲ့အကြောင်းဒါပေမဲ့ United Jersey ကိုဝတ်ခွင့်ရမယ်ဆိုတာကတော့သူ့အတွက်အိမ်မက်တွေတကယ်ဖြစ်လာတယ်လို့တော့ညှို့ဆို့နိုင်လောက်မယ်ထင်တဲ့အကြောင်းကိုကင်းကဖွင့်ဟသွားတာပါသူဟာလူငယ်ကစားသမားဘဝကတည်းက United ကိုကိုစားပြုခွင့်ရဖို့မျှော်လင့်ခဲ့မှုတဲ့အကြောင်းအဲ့ဒီတော့ကလည်းဘယ်လိုအမှားယွင်းတွေကြောင့်အသင်းမှာကစားခွင့်မရခဲ့သလဲဆိုတာကိုအခုထိနားမလည်နိုင်သေးတဲ့အကြောင်းကိုကင်းကပြောခဲ့ပါသေးတယ်ကင်းကအခုရာသီဘွန်မော့အသင်းအတွက်စုစုပေါင်း18ပွဲကစားပြီးတော့3ခုအထိသွင်းယူထားပါတယ်နောက်ဆုံးအနေနဲ့မီလန်ဒါဘီမှာအနိုင်ရပြီးစီရီအေအမှတ်ပေးစရာကိုဥဆောင်နိုင်ခဲ့တဲ့အင်တာမီလန်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်မီလန်ဒါဘီပွဲစဉ်မှာချုပ်မြေနဲ့နိုင်ပွဲရရှိခဲ့တဲ့နောက်အင်တာမီလန်အသင်းကအီတလီစီရီအေအမှတ်ပေးစရာရဲ့ထိတ်ဆုံးနေရာကိုရယူနိုင်ခဲ့ပါတယ်အင်တာမီလန်ကမြို့ခံပြိုင်ပွဲ AC မီလန်ကိုပထမပိုင်းမှာ2ဂိုးပြတ်အရေးနှိမ်ခဲ့ပေမဲ့လည်းဒုတိယပိုင်းမှာတော့4ဂိုးပြန်သွင်းပြီးတော့အနိုင်ရခဲ့တာပါဒီနိုင်ပွဲကြောင့်ပဲအင်တာမီလန်က Serie A အမှတ်ပေးစရာမှာလက်ရှိချန်ပီယံ Juventus နဲ့ရမှတ်တူဂိုးကွာခြားချက်အသာနဲ့ဥဆောင်နေတာပါ Juventus ဟာပြီးခဲ့တဲ့သတင်းပတ် Serie A ပွဲစဉ်မှာ Verona ကို2ဂိုး2ဂိုးနဲ့ရှုံးနိမ်ခဲ့ပါတယ် Juventus ဟာပြီးခဲ့တဲ့800သီဆက်တိုက် Serie A ချန်ပီယံဖြစ်ခဲ့တဲ့အသင်းမှာဒီရသည်မှာတော့အသင်းကိုစနစ်တကျပြင်ဆင်တိစောက်ထားတဲ့ Inter Milan က Juventus ရဲ့ကြီးစိုးမှုတွေကိုလက်တွေ့ကျကျစိန်ခေါ်လာနေပါပြီ
AC Milan ကိုအနိုင်ရရှိပြီးတဲ့အချိန်မှာတော့ Inter Milan နီးပြ Antonio Conte ကသူ့အသင်းဟာ Champions League အတွက်အမှန်တကယ်အိမ်မက်မက်ခွင့်ရှိနေပြီလို့ကြေကျော်သွားပါတယ်။ဒီပွဲမှာတကောအတွင်းပြီးတော့တကောဖန်တီးပေးခဲ့တဲ့ AC Milan တိုက်စင်မှု Zlatan Ibrahimovic ကတော့အသင်းဖော်ရရဲ့စိတ်တက်ပိုင်းကိုဝေဖန်လိုက်ပြီးတော့ပထမပိုင်းကစားပုံကောင်းနေတာကိုစက်မထိန်နိုင်ခဲ့တဲ့အတွက်ရှုံးပွဲကြုံခဲ့တာလို့ညင်းညူပြောဆိုသွားခဲ့ပါတယ်။ကမ္ဘာသလားမှာဖြစ်ပွားနေတဲ့နောက်ဆုံးရအကစားသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။